ကျောက်ကယောဂကြောင့်ငငယ်ရွယ်နဲ့ဘဝတစ်ပါးကိုပြောင်းရွှေ့သွားတယ်ညီမလေးတချင်းအဆောရှင်ရက်ထက်ရက်ထက်နဲ့ရွယ်ရွယ်တို့ကမြန်မာနိုင်ငံကလူငယ်ပရိသတ်တွေကြားထဲမှာနာမည်ကြီးတဲ့စတော်တွေဖြစ်ခဲ့ဘူးသူတွေပါ2016ခုနှစ်ကထွက်ရှိခဲ့တဲ့ညီမလေးတချင်းနဲ့မှာရက်ထက်ရွယ်ရွယ်နဲ့ငဖိုးစီတို့အတူတူတချင်းတည်ဆုပ်ခဲ့ကြပါတယ်ရဲထက်ကညီမလေးတချင်အပြင်တခြားတချင်တွေနဲ့လည်းအောင်မြင်ခဲ့ပါတယ်။ညီမလေးတချင်ကထွတ်ထွတ်ချမ်းမာပဲလူကြိုက်များခဲ့ပါတယ်ရှင်။ဒီတချင်ကိုတစ်ခါတစ်ခါဖွင့်ကြတဲ့အထိလူကြိုက်များပြီးလူငယ်တွေကြားထဲမှာတော့အင်ကုန်စရာတချင်တစ်ပုဒ်ဖြစ်ခဲ့ပါတယ်။တချင်ကလည်းသူတို့ကိုယ်တိုင်မျိုးတယောက်ဆောင်ချပါတယ်။အဲ့ဒီတချင်တွေကပထမဆုံးအပိုက်ကိုတည်ဆုပ်ခဲ့တဲ့ဆရာရဲထက်ကဩဂတ်စ်လ၄ရက်နေ့မှာကွယ်လွန်သွားခဲ့ပြီဖြစ်ပါတယ်။ဒီနှစ်ထဲမှာတော့ပရိသတ်တွေအားပေးရတဲ့အနုပညာရှင်တွေတယောက်ပြီးတယောက်ကျွေးလွန်နေတာဖြစ်လို့စိတ်မကောင်းကြပါဘူး။ရဲထက်ကကွယ်လွန်ချိန်မှာအသက်28နှစ်သာရှိပါသေးတယ်။ရဲထက်နဲ့ရွရွတို့ကအလွမ်းရသည့်အဖြစ်ခံစုတခြင်းတွေကိုအတူတူသိဆိုခဲ့ကြပါဗျ။ရဲထက်ကရွရွအေးနေတဲ့သူတယောက်ဖြစ်ပြီးအတန်ကောင်းပေမဲ့သူနဲ့သူ့တခြင်းတွေကိုတွေ့ပြီးမသိခဲ့ပါဘူး။သူကိုလွန်သွားခဲ့တာကိုလူအများစုကမသိကြပဲနိုင်ရက်တောင်တွေကိုတွေ့မှသာရဲထက်ကိုလွန်သွားတဲ့အကြောင်းသိလိုက်ကြရတာပါ။ရဲထက်ကကြောက်ကဲ့ယောဂနဲ့ကိုလွန်သွားခဲ့တာဖြစ်ပါတယ်။ကျောက်ကယောဂခန်းစားနေရကြောင်တိတိကျကျမှာပဲဆရာဝန်ထံကိုတွားပြခဲ့ပြီးဆရာဝန်တွေကလည်းလိုအပ်တဲ့ကုသမှုတွေကိုပေးလိုက်ပါတယ်။ဈေးတွေကိုလနဲ့ချီကျအောင်ဆွဲတောက်ရမှာဖြစ်ပေမဲ့ရဲထက်ကတော့မတောက်ဖြစ်ခဲ့ပါဘူး။ဈေးကအထုတ်လိုက်ကြည့်ကျနေတာကြောင့်သူ့ယောဂကုသဖို့အတွက်အမှတ်မိနိုင်ဖြစ်သွားခဲ့ရပါတယ်။ဈေးရုံတက်ပြီးကုသခဲ့ပြီးမဲ့လည်းသွေးသွန်းတော့လည်းအခြေအနေကမတိုးတက်လာခဲ့သလိုအသက်ရှူတန်းတွေကလည်းနှေးသွားခဲ့ပါတယ်။အဲဒါကြောင့်မိသားစုတွေကသူ့ကိုအိမ်ကိုပဲပြန်ခေါ်လာခဲ့ကြပါတော့တယ်။အိမ်ရောက်ပြီးနိုင်ဝက်ခန့်အကြမှာပဲရဲထက်ကကိုလွန်သွားခဲ့တာဖြစ်ပါတယ်။ရထက်ရဲ့နောက်ဆုံးခီကိုရွရွကျွတ်အပြင်တခြားသောမိတ်ဆွေတွေလည်းလိုက်ပါပူဆောင်ပေးခဲ့ကြပါတယ်။ရထက်ရဲ့အဖေကလူရှင်တော်ကြီးဦးဟိန်ထက်ဖြစ်ပါတယ်။ဦးဟိန်ထက်ကလူရှင်တော်ကြီးဦးပေါ်လေးရဲ့တူတယောက်ဖြစ်ပါတယ်ရှင်။ရထက်ကလည်းလူရှင်တော်ပညာကိုအရင်ကလေ့လာခဲ့ပြီးတော့အဖေနဲ့အတူပွဲတွေမှာဖျော်ဖြေခဲ့ပါတယ်။ဦးဟိန်ထက်ကရထက်ကိုအောင်မြင်တဲ့လူရှင်တော်တယောက်ဖြစ်စေချင်တာကြောင့်လူရှင်တော်ပညာရက်ကိုပို့ပြီးတော့တင် जा ပေးခဲ့ပါတယ်။မြမတချင်းကြီးတွေကိုလည်းတင် जा ဖို့စီစဉ်ပေးခဲ့ပါတယ်။ဒါပေမဲ့ရထက်ကတော့ခေပေါ်တိကိတာတွေကိုပဲစိတ်ဝင်စားနေခဲ့ပါတယ်။ရွရွနဲ့တူတချင်းနဲ့တူတူဖန်တီးခဲ့ပြီးတော့နေမိတ်ညမိတ်တချင်းနဲ့ရေးပါတယ်။သူတို့ရေးတဲ့တချင်းတွေကအောင်မြင်လာတာကြောင့်ဦးဟိန်ထက်လည်းလက်ခံပေးခဲ့ပါတယ်။ရက်ထက်အတွက်လိုအပ်မဲ့အတန်သွင်းခန်းတွေကိုလည်းအိမ်မှာပဲပြုတ်လုပေးထားခဲ့ပါတယ်။သူ့အခန်းထဲမှာလိုအပ်မဲ့ပစ္စည်းတွေကိုလည်းထည့်ပေးထားပါတယ်။ယောဂဖြစ်တဲ့အခါမှာလည်းကုသပေးခဲ့ပေးမယ်လေ။ရက်ထက်ကငငယ်ရွယ်နဲ့ဆုံးပါသွားခဲ့ပါတယ်။ရက်ထက်ကနာမည်ကြီးအစိုးရတရားဖြစ်ပေမဲ့လေသူကိုလွန်ခဲ့တာကိုဘယ်သူမှမသိသွားခဲ့လို့သူ့ရဲ့အမေကပြိသက်တွေကအစိတ်မကောင်းဖြစ်ကြရပါတယ်။တချို့ကရဲထက်ကွန်လွန်မန်းကိုမသိခဲ့ကြပဲနိုင်ရက်ကြောင့်မြင်မှသာသိခဲ့ကြရတာပါကွန်လွန်ချိန်မှာအသက်28နှစ်သာရှိသေးလို့ပရိသတ်တွေကပို့ပြီးတော့နှံ့မျောကြရပါတယ်ရဲထက်ကဒီထက်ပို့ပြီးတော့အသက်ရှင်နေသေးရင်သူဖန်တီးထားတဲ့သချင်းတစ်တွေကိုဆက်ပြီးတော့ထွက်လာနိုင်အောင်မှာပါရဲထက်ကကွန်လွန်သွားပြီမဲ့လဲသူ့သချင်းတွေကိုနားထောင်နိုင်မှာတော့သူ့အတွက်စိတ်မကောင်းဖြစ်နေကြရမှာပါရှင်အသက်ငယ်ရွယ်စင်မကြောက်ကဲ့ယောဂနဲ့ကျွလွန်ခင်းရတဲ့ရဲထက်လဲကောင်းမွန်တဲ့ဘုံဘွားကိုရောက်ရှိပါစေလို့ဆုတောင်းပေးလိုက်ရပါတယ်ဗီဒီယိုလေးကိုအဆုံးထိကြည့်ရှုအားပေးခဲ့ကြတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်ရှင်။